လဝိရနာရီဟာချမ်းသာကြွယ်ဝမှုရဲ့ပြယုတ်ဖြစ်တာကြောင့်လူသားတိုင်းဟာချစ်မြတ်နိုးကြပါတယ်။ရွှေဆိုတာကတော့ရှင်ရခင်အစဉ်ဆက်ဆုဆောင်မှုအတွက်ရောဝတ်ဆင်မှုအတွက်ပါရွေးချယ်ဝယ်ယူလေးရှိကြတာမို့ရွှေဝယ်နည်းနဲ့ရွှေတွက်နည်းဟာတိတ်ကိုအရေးပါပါတယ်။ဘာပစ္စည်းဝယ်မယ်မဆိုဘောနော်ကိုဝယ်မဲ့ပစ္စည်းလေးကိုဟိုတွက်နည်းတွေဈေးနှုန်းတွေဓာတ်တွေကတော့အသေးစိတ်မဟုတ်ရင်တော့မတို့ကအကျဉ်းမြင့်တော့တည်ထားမယ်ဒါအသေးကိုတည်တင်တယ်ပြီးတော့အခုကာလတွေမှာလည်းမတို့ဒီရွှေတွဲနီးတွေနော်ဘလူးပဲရီတွေဆိုတာကိုဒီအင်တာနက်တွေမှာလည်းမတို့ပြန်ကြည့်လို့ရတယ်လေအဲ့အတွက်ကိုဝဲမယ်ဆိုရင်မဝဲခင်ပေါ့နော်တပဲကိုဈေးနှုန်းဘလောက်လဲပြီးတော့အရောတွက်ဘလောက်ယူသလဲတစ်ချက်သားကိုဘလောက်ရှိလဲပေါ့နော်အဲ့ဒါလေးကတော့ဟိုဒီဝယ်မဲ့ customer ကတည်ကိုတည်ရမှာပေါ့နော်ဥပမာဖြင့်တပဲအဲ့ဆိုရင် 0.77ตัวกรัมเวชิเลยဥပမာဒီတပဲမှာဆိုသမီးရဲ့ရှစ်ရွေးရှိတယ်ပေါ့ရှစ်ရွေးရှိတဲ့ဟာကို gram မှာဆိုရင် 7.7 ရွေးပဲရှိတယ်အဲ့တဲ့ဟိုဘလောက်กว่าလဲဆိုရင် 0.3 လောက်กว่าတာပေါ့ဟုတ်အဲ့လောက်လောက်တော့กว่าတယ်အဲ့ဒီกว่าတဲ့နှုန်းကိုသိရမယ်ဥပမာဒီမှာတို့တပဲဝယ်တဲ့ဟာเนี่ย gram လဲဆိုရင် gram ကပဲရွေးထက်ပိုပြီးတော့နည်းတယ်ဘလောက်နည်းတယ်ဆိုရင် 0.3 လောက်ပဲနည်းရပါအဲ့ဒါလေးတော့သိရမှာပေါ့အဲ့ဒါတော့သူတို့နှစ်ခုရဲ့ကွာခြားချက်ဒါပေမဲ့ grand အနေနဲ့ကလည်းမတို့ဒီဟိုအီတလီကလာတဲ့ platinum အနေနိုင်ငံခြားလာတဲ့ပစ္စည်းတွေဆိုရင်ဟိုဘက်မှာလည်း grand အနေနဲ့ဝယ်ရတဲ့အတွက်ကြောင့်လို့ဒီဘက်မှာလည်း grand နဲ့ပြန်ရောင်းကြရပေါ့နော် grand နဲ့နိုင်ငံခြားမှာကျတော့ဘယ်လိုဖြစ်လဲဆိုတော့ international market မှာကျတော့မတို့နိုင်ငံလိုမျိုးဟိုအရောအတွက်တို့ဒီလိုမျိုးတွေတော့သူကမပါဘူးမပါနဲ့မပါဘဲနဲ့ grand မှာ brown ရှိတယ်ဘလိုမျိုးရောင်းတယ်ပြီးရင်အဲ့မှာမှသူတို့ checklist တစ်ခုအနေနဲ့ရောင်းကြတာပေါ့ဒီမှာကျတော့မတို့ကဘာကိုယူရလဲဆိုရင်ပဲတွေရွေးတွေအပြင်မတို့ကအရော့ဒရက်ဆိုတဲ့ဟာကိုပါထည့်ပြီးတော့ယူရတာပေါ့နော်အဲ့အတွက်တကယ်တကယ်တမ်းပဲရတော့ grand ထဲဆိုင်နည်းနည်း point လောက်တော့ပုံများတာပေါ့ခံမန်းတွက်ချက်လို့ကတော့ဒီကမ္ဘာရွှေဈေးပြောင်းလာတာနဲ့အမြတ်မတို့ကတခြားပေါ့ရွှေမှဒီမြန်မာနိုင်ငံရဲ့ရွှေမှမဟုတ်ဘူးပေါ့နော်တခြားသော store တွေလည်းပြောင်းလဲပြီးတော့မတို့တွက်လို့ရတယ်အဲဒါပေမဲ့တွက်ထားတဲ့ပုံစံတွေကတော့ဒီပညာရှင်အသီးသီးအလိုက်ကိုသူတို့ကသတ်မှတ်ထားတာကွာတိလားသတ်မှတ်ထားတာဖြစ်တဲ့အတွက်တယောက်နဲ့တယောက်တော့လည်းတူနိုင်မှာမဟုတ်ဘူးပြီးတော့နိုင်ငံတစ်နိုင်ငံမှာဖြစ်ပေါ်နေတဲ့လက်ရှိစီးပွားရေးအခြေအနေတွေပေါ့နော်အဲ့ဒီအခြေအနေတွေနဲ့လည်းသူတို့ကဟိုဘယ်လိုပြောမလဲညှိနှိုင်းပြီးတော့တွက်ချက်ချတာပေါ့နော်အဲ့တော့မတို့စီမှာပုံသေးနည်းရလို့တော့မတို့တွေကဟိုပြောပြလို့อ่ะမရှိဘူးဒီစီးပွားရေးလုပ်နေတဲ့သူအချင်းချင်းတယောက်နဲ့တယောက်ဟိုဒီအခြေအနေပေါ်ပေါ်ဒီနိုင်ငံအခြေအနေစီးပွားရေးအခြေအနေပေါ်မှာလိုက်ပြီးနိုင်ငံတိုင်းမှာတော့ပြောင်းလဲပြီးတော့သူတို့တွက်ချက်ကြတာတော့ရှိတယ်ဒါကတော့အမလေးလာသလောက်ပေါ့နော်ဒီထက်ပိုပြီးတော့ဒီတေးကြတာလေးလည်းရှိမှာပေါ့ 24k ကကြတော့မတို့ဒီဗမာရွှေနဲ့တွက်မယ်ဆိုရင် 24k ဆိုတာ16ပဲရည်အပြည့်ကိုပြောတာသူကဗာလဲဆိုတော့ရွှေ density ပေါ့ပြီးတော့ 18k ကြတော့မတို့ဒီဗမာရွှေနဲ့တွက်မယ်ဆိုရင်12ပဲရည်ဝင်းကျင်ပေါ့နော်12ပဲရည်ဝင်းကျင်ကိုပြောတာဒါကဗာလဲဆိုတော့ရွှေရဲ့ quality ကိုပြောတဲ့ဟိုသတ်မှတ်ချက်လေးပေါ့သူကကြတော့လေ 2k ကြတော့ဟိုဈေးနှုန်းရလို့တော့မဟုတ်ဘူးဥပမာပြ 24k ဆိုရင်မတို့16ပဲရည်အပြည့် 12k ပေါ့နော်12 ပဲရေဆိုရင် 18k အဲ့လိုမျိုးတော့တွက်ကြတာပေါ့ရွှေပဲရေပေါ်မှာမူတည်ပြီးတော့ဈေးနှုန်းကအရန်กว่าတယ်ဥပမာပြမတို့ဒီ16ပဲရေဆိုရင်မလေးရွှေအတုံးပေါ့ဥပမာပြထားအောင်အနည်းဆက်ဆုံးပြောမယ်ဆိုမတို့ Academy တုံးပေါ့Academy တုံးကအခုလက်ရှိမှာရွှေက48သိန်းပေါက်တယ်48သိန်းပေါက်တယ်ဆိုရင်ဒီ12ပဲရေကြတော့48တဲ့အများကြီးယုံနေသွားတာပေါ့ဘာလို့လဲဆိုတော့ तू က12ပဲရေကိုဘာလို့ဖြစ်လဲဆိုရင်ဒီ16ပဲရေကိုထပ်ပြီးတော့မတို့ကငွေတွေအခြားတက်ထုတွေနဲ့ရွှေကိုဆက်လိုက်တာမလို့12ပဲရေးဈေးက16ပဲရေးဈေးနဲ့စိုင်းဈေးကအရင်ကွာသွားတာပေါ့ဟုတ်အချိုးတွေကြတော့ဒီ73ပဲရေးအပြည့်ဝယ်မယ်14ပဲရေးအပြည့်ဝယ်မယ်15ပဲရေးအပြည့်ဝယ်မယ်16ပဲရေးအပြည့်ဝယ်မယ်ပေါ့နော်ဒီကိုဝယ်တဲ့ဈေးနှုန်းလိုက်ကိုပေးရတဲ့ဈေးတွေရှိတယ်ကိုရဲ့ကိုဝယ်တဲ့ပဲရေးလိုက်ကိုပေးရတဲ့ဈေးတွေရှိတယ်အဲ့ဒီမှာမတို့ကရွှေဒီပဲရေးပြည့်မပြည့်ပေါ့အဲ့ဒါဆိုမျိုးထဲမှာဆိုရင်မတို့ဒီရွှေ density စစ်တဲ့ဟိုစင်တာတွေရှိတယ်အဲ့မှာသွားပြီးမတို့ကြောက်တွေကို certificate ထုတ်တယ်လို့မျိုးရွှေကိုလည်းသွားပြီးတော့ပဲရည်အစ်စ်ကိုသွားပြီးတော့ထုတ်လို့ရတယ်အဲ့လိုမျိုးထုတ်လိုက်တဲ့အတွက်ကြောင့်မလို့ဥပမာပြောဝယ်တဲ့သူကလည်းကိုဝယ်ရတဲ့ဟာတွေကဥပမာပြ14ပဲရည်ဆို14ပဲရည်အပြည့်ဖြစ်တယ်73ပဲရည်ဆို73ပဲရည်ဖြစ်တဲ့အတွက်ကြောင့်မလို့ဝယ်တဲ့သူနဲ့ရောင်းချတဲ့သူပေါ်မှာရေရှည်မှာသွားပြီးတော့ဟိုပြဿနာမရှိနိုင်ဘူးပေါ့เนาะဒါကလည်းဝယ်တဲ့လူတွေအမခန့်ချက်တစ်ခုဖြစ်တာပေါ့အဲ့လိုမျိုးလေးလည်းစစ်လို့ရပါတယ်မလေးရွှေစုဆောင်တဲ့ခါမှာပေါ့เนาะဘယ်လိုမျိုးစားလဲဆိုရင်မတော့ဥပမာပြရွှေမဝိတ်ဘူးပေါ့เนาะမဝိတ်ဘူးရွှေကိုရေရှည်အတွက်ပဲစုမယ်ဆိုရင်မတော့16ပဲအပြည့်ပေါ့16ပဲအပြည့်ဆိုတာအခောက်ရွှေ
ตัวเราเข้าช่วยเหลือที่ตรงนี้เลยลาเลยช่วยเหลือส่วนที่เล็กเก่าเด็กนี่เนี่ยเลยลาปะเนาะไอ้ลูกมีเข้าช่วยไปสุดสั้นเลยสุดสั้นเลยสนับไปยี่เราเนี่ยเสียชอบไปยี่เราความช้าใจส่วนเนาะเอาชีวะพี่มารวยจีไรตานเนี่ยพอตีลูกยาปะเนาะทำให้หัวจีชิวตัวเย่ตัวยังน้อยเลยแกตัวเอชพีเองแกก็สักครั้งเดียวตัวอะไรเนี่ยทำให้ลูกส่วนเนาะมาเทนเนี่ยตัวเสียลูกมีเอาเมียลงเนี่ยเลยโอ้แต่การจีไรลูกยังเสียชอบไปสุดกว่า การจีไรตานเนี่ยตัวเนี่ยไปย่อโอ้เล่เป็นเมื่อสี่ดาวดาวมารู้ว่าดีเว้ยเดียวแต่สิเนี่ยดีเว้ยเดียวมารู้ว่าการในจ้าลูกพี่ลูกเด็กๆเนี่ยเป็นอะไรลูกส่วนน้องมาเทนเนี่ยเมื่อสี่เอ็มยี่เนี่ยเราตัวเสียลูกยามมาเข้าแล้วพ่อที่อามาแข่งจะชี้เนี่ยอะไรมาเสียดาวเราเว้ยอยู่ตัวเรียกว่าปูบีเราอามาแข่งจะปูชิมาบ่เนาะช่วยในเจ้าเนี่ยส่วนนี้มาเลยอ่ะอุมาพี่เว้ยอยู่ตัวเรียกกูมาเว้ยอยู่กันที่อามางาก้าจ้ากูสู้เจนน
တကယ်လို့ကြောက်ကိုဆုချင်နေဆိုရင်ကြောက်ဆိုမှာမမတို့ကြတော့ဟိုဒီယတနာဒီဇိုင်းဆွဲရတယ်ဒီကြောက်တွေလုံနေကြတော့ကြောက်ကသူ့ရဲ့ကလက်ချိန်များတဲ့စိုက်ကြီးတာနဲ့အမျှသူ့ရဲ့တန်ဖိုးကဟိုရေရှည်မှာပေါ့နော်မြင့်မြင့်လာတဲ့ကြောက်ဖြစ်တယ်အဲ့တွဲ quality ကောင်းရမယ်စိုက်ကြီးရမယ်ပေါ့နော်အဲ့လိုမျိုးကြောက်ကလေးတွေကိုစုတင်တယ်အဲ့တွဲဝယ်ယူစုဆောင်တဲ့အခါမှာကိုကမဝယ်ခင်မစုဆောင်ခင်ဘာလုပ်မှာလဲကိုအရင်စဉ်းစားကိုရင်စဉ်းစားပြီးတော့မှโอเคကြောက်ကိုအဓိကထားပြီးလုပ်မယ်ဆိုရင်ကြောက်အဓိကခက်ကြီးကြီးနဲ့ရွှေအရင်ပါစရာလည်းမလိုဘူးအဲ့လိုမျိုးလေးကိုစုဆောင်ဒါမှမဟုတ်ဒီဇိုင်းကိုအရင်ကြိုက်တယ်ဆိုရင်ဒီဇိုင်းပေါ်မှာမူတည်ပြီးတော့ဝယ်ယူပေါ့နော်ပြီးရင်နောက်တစ်ခုကဟိုရွှေရိုပဲအဓိကကြိုက်တယ်ဆိုရင်တော့16ပဲပြန်ဝယ်လိုက်တော့အမကတော့အဲ့လိုမျိုးလေးပဲအကြံပေးခြင်းနဲ့ဟုတ်ဒီရွှေစားကိုစုရာရယ်ဒီလက်ဝဲယတနာကိုစုရာရယ်ဆိုရင်ရွှေစားကတော့ပို့ပြီးတော့ဟိုစုဆောင်တယ်နဲ့ဒါမဲ့နောက်တစ်ချက်ကပြန်တွေးမယ်ဆိုရင်လည်းဒီအရွှေတုံးကိုစုထားလို့ဝတ်လို့မရဘူးဝတ်လို့မရတဲ့အတွက်ကြောင့်မလို့ဝတ်လို့မရတဲ့အားနဲ့ချက်တော့ရှိမှာပေါ့ဒါမဲ့ရွှေတုံးစုထားတဲ့အတွက်ကိုပြန်ရောင်းတဲ့အခါမှာမရှုံးဘူးဒါမဲ့လက်ဝတ်ယတနာအနေနဲ့စုမယ်ဆိုရင်လည်းဟိုမှဆိုရင်တော့ဟိုရိုးရိုးတန်းတန်းလေးပဲတွေးလိုက်တယ်ကွာမတို့အိမ်တထဲဝတ်ရင်တော့မှပဲရေရှည်ကြလာတဲ့အမျှဒီအိမ်ရဲ့တန်ဖိုးကတော့လည်းကျသွားမှာပဲဒါမဲ့ကိုဝတ်ရတယ်လေနော်ဒီဟာကိုမတွက်တော့ဘူးပေါ့နော်အဲ့ဒါကိုတွက်ဆရာမလိုပဲねကိုဝေးဖို့အတွက်ဆိုရင်ねဒီ15ပဲရေတို့14ပဲရေတို့ပေါ့နော်အထယ်လေးတွေပေါ့ကိုလည်းဝေးရတယ်ပြီးတော့တားရတော့လည်းမထင်ねဟိုနိုင်ဟိုရွှေစည်းတွေကလည်းအတက်အကျလေးတွေရှိနေတဲ့အတွက်ကြောင့်မလို့တားရတော့လည်းမရှုံးဘူးပေါ့ရှုံးရင်လည်းအရောတွက်လောက်ရှုံးသွားမှာပေါ့ဒါအဲ့အရောတွက်ကြတော့လည်းโอ้กูเวลไล่ย่าดาเนซายอ๋องาเวย่าไล่แต่หาดิยอถั่วโพဆိုแล้วหาလေးကိုဟိုမားတို့ဒီလိုမျိုးလေးပဲပြန်တွက်ကြတာဗောနော်မားဆိုရင်လည်းအဲ့လိုမျိုးတွက်တယ်အဲ့တော့ကိုကိုရိုင်းကလည်းဟိုရွှေကိုဝစ်ချင်တဲ့ခါကျရင်လုတ်ဝစ်လိုက်တာလည်းရှိရယ်ကွာဝယ်ဝစ်လိုက်တာလည်းရှိတယ်မားဆိုရင်အဲ့တော့ရွှေဝစ်ချင်တဲ့ခါဆိုရင်ဟိုလုတ်ဝစ်ဝစ်ဝယ်ဝစ်ဝစ်မားတို့ကဘာပေးရလဲဆိုအယောထွက်ပေးရတယ်အဲ့အယောထွက်ကိုတော့မားကတော့တိတ်ပြီးတော့မစင်းစားတော့ဗောနော်ကိုဝစ်ကတယ်ဗောအဲ့ဒါမျိုးမဝစ်ဖဲနဲ့ရွှေစုမယ်ဆိုရင်တော့အတုံးလေးတွေပဲစုဖို့စဉ်းစားလိုက်တယ်ဗောအင်းနီနဲ့ပဲမှလည်းသွားတယ်။ဘာမဆိုရင်တော့မတို့ကတခုခုသုံးကျင်နေဆိုရင်တော့ဟိုတခုခုယဉ်နီမှုလေးကတော့လောက်ရတာပဲပေါ့နော်ညီမလေး။ဒါလည်းဟိုဝယ်ယူသူနဲ့ရောင်းချသူခြားထဲမှာမျှတာတဲ့ဟိုဘယ်လိုပြောမလဲအကျိုးမြတ်ကလေးတခုတော့ဖြစ်နေရမှာပေါ့။မတရားသဖြင့်ကြီးတော့လည်းဟိုရောင်းချသူတွေကရောတွက်တွေကိုမယူသလိုမျိုးဝယ်ယူသူတွေကလည်းမတရားသဖြင့်ပေးရတဲ့ပုံစံမျိုးလည်းရှိလာမှာမဟုတ်ဘူးလေ။ဒါကတော့ကိုယ်ဝယ်တဲ့ဆိုင်ပေါ်မှာမူတည်ပြီးတော့စဉ်းစားဆုံးဖြတ်ကြရမှာပေါ့နော်။ဒီရွှေဆိုတဲ့အရာမတို့ဒီမီယိုဖလာရပဲဖြစ်ဖြစ်မတို့နိုင်ငံမတို့ traditional နဲ့ရပဲဖြစ်ဖြစ်အဖိုးအဖွားတွေလက်ထက်ကလေးကရွှေလို့မြင်လိုက်တာနဲ့ဒါကသူတို့ luxury PC တခုကွာအဘယ်ဟိုးတော့ကိုကူကိုဝစ်ထားရင် confidence ရှိတဲ့အရာတခုလို့သတ်မှတ်ကြရပေါ့နော်အဲ့သတ်မှတ်တဲ့အပေါ်မှာဒီပြီးတော့နောက်တစ်ခုဒီရွှေဝစ်ခြင်းအဖြစ်ဟိုမားဆိုကြားဘူးရောကွာကျမရေးရပဲဖြစ်ဖြစ်ရှူတော့ငါကြည့်မယ်ဆိုရင်ကောင်းတယ်ပေါ့နော်ဒါဟိုပြောနေတာပေါ့လူကြီးတွေဆိုရင်လည်းအမေအစားအိမ်ကအမေအစားသူ့မှာရွှေလေးရှိမှကျင်တတ်တာတော့အဲ့လိုမျိုးလေးရှိတယ်ပေါ့နော်အဲ့တော့ဟိုကိုဘယ်လိုပဲဖြစ်ဖြစ်ကိုနိုင်နဲ့ဝင်ရနေပြီးတော့ဒီရွှေလေးတွေဝယ်တာလဲဟိုလက်ဟက်သက်ပစ္စည်းတွေကိုဝယ်ပြီးတော့ကွာဒီလားဟိုသုံးပြနေမဲ့စားဒါလေးတွေကိုစုရတာလဲကို့အတွက်အခုရောနောင်လာဟိုနောင်အတွက်ကောပေါ့နော်ဘာပြောပြောအကျိုးရှိမှာပဲပေါ့နော်ဒါကဘာပြောဒီရွှေဆိုတဲ့ဒီ model ကလည်းဟိုမြမမာရောကဘာမာရောသူကအကောင်းဆုံးဟိုတက်ထုတစ်ခုဖြစ်တာ哦အဲ့အတွက်ဒါလေးကလည်းစုတင်ရအားလို့တော့မထင်ပါနဲ့ဖျားမတင်နဲ့မဝင်လူရင်ပန်းစင်မျိုးစုသည့်အတိုင်းခေဆက်ဆက်ပြောင်းလဲလာတဲ့ပရင်ပညာဟာခမ်းနားလွန်းလာပါတယ်ရှိပြီမြန်ဝစ်စင်ခဲ့တဲ့နန်းတွင်းလက်ရာတွေနဲ့ခေဆက်ဆက်ပြောင်းလဲလာတဲ့လက်ရာတွေဟာဒီဘက်ခင်မှာပြန်လဲပုံဖော်ဖန်တီးတဲ့အခါအစစ်တမ်းမြန်မာလှပတဲ့လက်ရာတွေအနေနဲ့
ရဲနာလောကမှာရဲနာဝတ်ဆန်သူတွေရဲ့စိတ်ဝင်စားမှုကိုများစွာရရှိပါတယ်။ပိုးအရင်တုန်းကဗရင်လက်ရာတွေကလေပိုပြီးတော့လေအနုစိတ်ဖြစ်တယ်ပြော်လေရွှေရလေတုံးထားတဲ့ရွှေရအစားပေါ့နော်ညီမလေးရွှေလေးကအပါအိုမှကြွားနေအောင်တုံးတတ်တယ်အရှိလက်ရအစစ်ကပေါ့နော်အချို့ဘရက်တွေဘာတွေမှတို့ဒီတောင်းဘရက်အစစ်တို့ဘာတို့မှကြည်ချင်းအဖြစ်ပေါ့အဲ့အတွက်အရှိတုံးကလှုပ်တဲ့ဒီလက်မှုပညာကတော့ပို့ပြီးတော့ကောင်းတယ်ခုခေတ်တယ်ပေါ့နော်ပို့ပြီးတော့လည်းဒီအပေါ်မှာစိတ်ရှည်ကြတယ်ပေါ့အဲ့တော့အခုခေတ်ကကြတော့လေအခုခေတ်ရဲ့ style ပေါ့ခုခေတ်မှာတုံးနေတဲ့အနေထားအခုခေတ်ရဲ့ fashion light ပြီးတော့ရွှေလေးတွေကိုတုံးရတာရှိမယ်ပြီးတော့အချို့ဟာတွေကြတော့လေအခုခေတ်ရဲ့ design တွေကကြတော့ပို့ပြီးလှသွားပြန်အောင်ပေါ့အဲ့တော့ဘယ်လိုပြောမလဲနှစ်ခုမှာတော့ကွာချချက်တော့လေတိတ်မရှိဘူးသူခေတ်သူခါနဲ့သူပေါ့နော်ဒီတုံးတဲ့ design ပေါ်မှာမူတည်ပြီးတော့ပဲဖြစ်သွားတာပေါ့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုဟာယဉ်ကျေးမှုကိုအခြေခံတယ်အဲ့ဒါကတော့အမခံယူထားတာပေါ့ပြီးတော့အမတို့နိုင်ငံရဲ့ယဉ်ကျေးမှုကရှေးအစဉ်ဆက်တည်းကဘယ်ခေတ်မှမဆိုအမတို့စီမှာပြတ်စရာကောင်းတဲ့ဟိုဒီဇိုင်းတွေပြတ်ဖို့ကောင်းတဲ့ယဉ်ကျေးမှုတွေအရန်ရှိခဲ့တယ်အဲ့ဒါတွေကမဖြစ်မနေဒီခေတ်မှာသိရသိရမယ်ဖက်ရှင်အနေနဲ့ကြည့်မယ်ဆိုရင်လည်းလုံးဝနောက်မကျဘူးပြီးတော့အမတို့ရဲ့ဒီတိုးတက်ခဲ့တဲ့အနေထားရဲ့အခုခေတ်တိုးတက်နေတဲ့အချိန်ရဲ့နှစ်ခုပေါင်းပြီးတော့ပေါ့နော်ဘလို့ကွာခြားချက်တွေရှိလဲဘလို့မျိုးတွေထပ်ပြီးတော့အဲ့ဒီပုံမှာကိုရီးယားဟိုထပ်ပြီးမိုးမှန်လို့ရမလဲနော်ပြီးတော့အဲ့ဒီတော့ဘာတွေလိုအပ်လဲပေါ့အဲ့ဒါတွေအားလုံးကပေါင်းစည်းပြီးတော့ရင်းချင်းမှုဆိုတဲ့ဟာကတော့ဒီခေတ်မှာရှိကိုရှိသင့်တဲ့အရာလို့မှထင်တယ်ပေါ့နော်ဟိုလေးလာသလောက်တော့မားတို့တွေပြောင်းလဲပုံအစင်စင်ရပေါ့နော်ညီမလေးဟိုတဖြည်းဖြည်းနဲ့ပဲပြောင်းလဲလာတာဟုတ်နေတိုင်းကနေဒီဒီဇိုင်းကနေနောက်ဒီဇိုင်းတစ်ခုကိုအရင် totally different ဖြစ်တဲ့အနေတော့မပြောင်းလဲဘူးဖြည်းဖြည်းလေး things လေးတွေကနည်းနည်းလေးတွေပဲကွာခြားလာတာအဲ့ကွာခြားလာတဲ့ပုံမှာမူတည်ပြီးတော့မားတို့ဆိုရင်လည်းအခုလုပ်တဲ့ပုံစံမှာဥပမာဖြင့်ဟိုဒီခေတ်အရာဆိုရင်မားတို့ colorful ကြိုက်မယ်ကွာ colorful ကြိုက်မယ်ဆိုရင် colorful နဲ့ပတ်သက်တဲ့ stone တွေကိုထည့်မယ်အရင်တော့ဘာလို့ပို့ပြီးတော့တိသာသွားစေလဲဆိုဒီခေတ်မှာတော့ဒီမတို့ရဲ့ဒီယတနာတွေပေါ့ gem stone တွေကပို့ပြီးတော့အရှောင်းတွေစုံလာတယ်အမျိုးမျိုးတွေများလာတယ်ပေါ့အဲ့ပုံမှာမူတည်ပြီးတော့ဒီဇိုင်းတွေကကွာသွားမယ်အရင်တော့ကကြတော့ထွက်တော့ထွက်တယ်ပရမားနီလာရှိမယ်ကွာနော်ပရမားနီလာရွှေပေါ့နော်အဲ့လောက်ပဲအဓိကထားမယ်ခုခေတ်မှာကျတော့ semi precious stone တွေကလည်းအများကြီးပဲဖြစ်တဲ့အတွက်ကြောင့်ဒီဇိုင်းတွေကတစ်မျိုးနည်းနဲ့တော့စမ်းသစ်လာတာပဲတစ်ဖြည်းဖြည်းနဲ့တော့ပြောင်းလဲလာတယ်ပြောင်းလဲလာတဲ့ပုံမှာဘာဖြစ်လဲဆိုတော့ဒီလက်ရှိမှာတိုးတက်လာတဲ့ခေတ်ရဲ့တိုးတက်လာတဲ့အခြေအနေနဲ့ပစ္စည်းတွေပေါ့နော်အဲ့ဒီအပေါ်မှာလည်းမူတည်ပြီးတော့ဟိုပုံစံတွေက change ဖြစ်လာတာပေါ့ငယ်ငယ်လေးတွေကအဖွားတွေခေတ်တွေအဖွားတို့ရဲ့sorry ခစ်တွေပေါ့နော်အဲ့မှာဝတ်ထားတယ်ဥပမာဖြင့်ဟိုမတို့ပကံခစ်တွေပဲထားပါတော့အဲ့မှာသူတို့ဝတ်ထားတဲ့ပုံတွေရချင်းနေနှစ်တောင်းကြီးကအယမ်းမိုက်တယ်အယမ်းမိုက်တယ်ဆိုသူတို့ခစ်မှာလဲသူတို့ရဲ့ပုံစံ fashion နဲ့ပေါ့နော်ဟို tradition ရတမျိုးကြည့်ရတာလှတယ်လို့မျိုးအမတို့ခစ်မှာလဲလေအဲ့ဒါကိုကြည့်ရတာလေအမအတွက်ကိုဘယ်လိုပြောမလဲအယမ်းအဲ့ဒီဖြစ်ပြီးတော့လေအခုခစ်ပေါ်အနေနဲ့လည်းအရန်လိုက်တယ်ပေါ့နော်ဖက်ရှင်ရကြည့်မယ်ဆိုရင်လည်းအဲ့ဒါကြီးကအရန်ကို try ဖြစ်နေတယ်လို့အမကတော့ယူဆတယ်အဲ့တော့ကြောင့်မို့အမကဒီနှစ်ထောင်နေပေါ့အဲ့နှစ်ထောင်တို့ဖန်တီးရတာကိုအရန်ကြိုက်တယ်ဟိုဘသူပဲဖြစ်ဖြစ်ညီမလေးကဟိုအရန်ရဲ့ tradition နဲ့အဝတ်အစားတွေဝတ်ပြီးတော့နှစ်ထောင်ကြီးဝတ်မှာမဟုတ်ဘူးအဲအခုလိုမျိုးဟိုဘယ်လိုပြောမလဲမတို့ဒီလို format ဒီလိုပုံစံနဲ့လည်းတွဲဝတ်လို့ရတယ်မိုက်တယ်လေနော်ကြည့်ရတာအဲ့လိုမျိုးနီးနဲ့စင်စားပြီးတော့မှဒီနှစ်ထောင်နေတော်တော်များများဖန်တီးပြတာပေါ့အဓိကတော့မှဘာတွေနဲ့ဖန်တီးလဲဆိုရင်ဟိုဒီတို့ပဒများတို့နီလာတို့ပေါ့နော်အဲ့ဒါနဲ့အဓိကအဖြစ်လုတ်ဖြစ်တာပေါ့ဒါကလည်းဒီပဒများနီလာဆိုတာလည်းဒီမြန်မာနိုင်ငံရဲ့ trademark တစ်ခုဖြစ်တာပေါ့နိုင်ငံတစ်နိုင်ငံမှာလူမျိုးစုတစ်ခုကညီမလေးရဲ့ကိုယ်ယဉ်ကျေးမှုနော်ကိုယ့်ရဲ့ဘယ်လိုပြောမလဲအမှုပညာပေါ့အဲ့ဒါတွေအားလုံးကိုမကြိုက်တဲ့သူမနစ်သက်တဲ့သူမရှိဘူးအော်ဘသူပဲဖြစ်ဖြစ်ချစ်မြတ်နိုးတဲ့လူတွေကြီးပဲအနေထားတစ်ခုမှာတော့ဟိုဝင်နိုင်တဲ့အခြေအနေတာกว่ามาပေါ့เนาะဒါပေမဲ့သူတို့အားလုံးရဲ့တယောက်ချင်းစီရဲ့စိတ်တိုင်းမှာအဲ့ဒါကိုချစ်တဲ့စိတ်ရှိတယ်ကိုယဉ်ကျေးမှုကိုချစ်တဲ့စိတ်ကနိုင်ငံသားတိုင်းမှာရှိတယ်အဲ့ဒီအတွက်ကြောင့်မလို့ဒါတွေကိုဖန်တီးဖို့အတွက်ကိုလူတိုင်းကစိုက်တဲ့ဝယ်လိုအားတစ်ခုကတော့ဖြစ်လာမှာပဲဒါပေမဲ့ဝယ်နိုင်တဲ့လူရဲ့အခြေအနေတစ်ခုကတော့မတော်ပြန်ပြီးတော့တွက်ရတာပေါ့နော်အဲ့ဒီအဲ့လိုမျိုးလေးတော့သွားတယ်ဒါပေမဲ့ကိုဖန်တီးတဲ့သူကလည်းကိုကြိုက်တယ်ကိုကြိုက်တဲ့ဟာကိုဒီလိုစိတ်နဲ့ဖန်တီးတယ်တခြားဘက်ကလည်းဝယ်နိုင်တဲ့သူတွေလည်းများလာမှာပဲပြီးတော့မဆီမှာ customer တွေကိုကြည့်မယ်ညီမလေး customer တွေစီမှာ local လည်းရှိရင် international လည်းရှိရင် international မှာဆိုရင်လည်း international မှာရောက်နေတဲ့မြန်မာတွေတော်တော်များများကဒီလိုမျိုးရှေးဒီဇိုင်းတွေကိုတော်တော်ကြိုက်တဲ့လူတွေကို
တွေ့ရတယ်အဲ့အတွက်ဘာပဲပြောလေဒီ market ကြီးကတော့ဖြစ်လာမှာပဲပေါ့ဒီကတော့ဘာလဲဆိုရင်အရင်ကြိုက်ကြတဲ့အထက်မှာအမားကျတော့ကိုယ်တိုင်ကလည်းငကတ်တို့ခြေသီးတို့ကြိုက်တယ်အဲခြေသီးဝတ်တာတို့ပေါ့နော်အဲ့အတွက်ငကတ်ကိုဖန်တီးရတာလည်းဟိုအချိန်ပေါ့ညီမလေးငကတ်ဒီဇိုင်းပေါ့ဟိုတည်ပြီးတော့ပေါ့နော်မတို့ကဖန်တီးရဆိုရှေးဒီဇိုင်းကိုရှေးဒီဇိုင်းလိုမျိုးပုံစံကိုအတူကြီးတော့ဖန်ဆီးတာမဟုတ်ဘူးရှေးဒီဇိုင်းပါတယ်ကွာပြီးရင်ဒီခွစ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးထက်ပြီးတော့မတို့ထက်ပြီးတော့ဒီဇိုင်းတွေထပ်ထည့်လို့ရမယ်ပေါ့အဲ့လိုမျိုးအနုစိတ်တွေအများကြီးပါတယ်အနုစိတ်ထည့်လေလေအချိန်ရကြာလေလေပေါ့အဲပစ္စည်းတစ်ခုဆိုရင်ငကတ်တရံဆိုရင်တစ်လ45ရက်အဲ့လောက်ထိကြာသွားတဲ့ဟာကြီးလည်းရှိတာပေါ့ဒီဇိုင်းပေါ်မူတည်တာပေါ့နော်ဖန်တီးမှုအများဆုံးကတော့အမအတွက်ကဘာဖြစ်လဲဆိုရင်အဒီကတော့အခုလက်ရှိမှာပေါ့နော်အဲလောကသလောက်ဆိုအမနီလာဖြူတွေဖန်တီးဖြစ်တယ်နီလာဖြူတွေနဲ့ဒီရှေးဒီဇိုင်းတွေဖန်တီးဖြစ်တယ်ပြီးတော့အမကနောက်ထပ်တစ်ခုပေါ့နော်အမရဲ့ category တစ်ခုကကြတော့ကြောက်ရိုင်းလေးတွေနဲ့ရှေးဒီဇိုင်းလေးတွေ view kit ဒီဇိုင်းလေးတွေကိုမှဖန်တီးတယ်ပေါ့အဲ့လိုမျိုးလေးတွေတော့အမလုံးဖြစ်တာများပါတယ်အမအနေနဲ့ကတော့လေတိုင်းသားပေါင်းစုံဖန်တီးတဲ့အရာကိုအကုန်လုံးကိုခြိုက်တာဟိုသူတယောက်ချင်းစီအတွက်ကိုတည်သန့်ထားတဲ့အရာထက်ပေါ့နော်သူတို့အကုန်လုံးမှာလေသူတို့ဒီ region နဲ့ပတ်သက်တဲ့ knowledge တွေသူတို့ရဲ့ဖန်တီးမှုတွေကတယောက်ချင်းစီတိုင်းမှာတမျိုးဟိုဘယ်လိုပြောမလဲတိုင်းသားတစ်ခုစီတိုင်းမှာရှိရပေါ့နော်အဲ့အတွက်အမားအနေနဲ့ကတော့လေတည်သန့်တော့ choice လုပ်ထားတာမရှိဘူးအကုန်လုံးကိုတော့ခြိုက်တယ်ဒါပေမဲ့ဟိုဖန်တီးနိုင်မှုများလေလေပိုခြိုက်လေတွေပေါ့နော်အတိတ်ပဲရှိလေလေပိုခြိုက်လေတွေတော့ဖြစ်တာပေါ့ဒီ shake လက်ရာတွေရဖို့အတွက်ဟိုရှိတော့ကအစင်ဆက်ထိမ့်သိမ့်လာတဲ့ဟိုပရိန်ပေါ့နော်အဖိုးကပရိန်လုတ်တယ်တားကပရိန်လုတ်တယ်ပြီးတော့နောက်တစ်ခုကသူ့ရဲ့မိကလေးကပရိန်လုတ်တယ်ပေါ့ဒါပေမဲ့သူ့ရဲ့မိကလေးကသူ့အဖိုးစီကအမွေရထားတာတွေရှိရပေါ့နော်အဲအဲ့လိုမျိုးလူတွေကိုလည်းအမတို့ခေါ်ပြီးလုတ်လုတ်ရတာပဲဘာလို့လဲဆိုရင်သူကမှဒီရှေ့ခေတ်ကဒီဇိုင်းတွေဘယ်လိုကဘယ်လိုသွားတယ်ဆိုတဲ့ပုံစံတွေ technique တွေကိုသိတာပေါ့အဲ့အတွက်ကြောင့်မလို့ဒီရှေ့ခေတ်ကိုလည်းဒီဇိုင်းတွေကိုမပြောင်းပြအောင်လုပ်ဖို့အတွက်ကတော့ဒီလိုပညာရှင်တွေကိုလည်းဟိုအမားတို့ကတစ်ဖက်တစ်လမ်းကနေပြီးတော့စူးစီးရတာပေါ့နော်ကို idea ရယ်သူ idea ရယ်လုံးလို့ရတာရယ်လုံးလို့မရတာရယ်ပေါ့နော်အဲ့လိုတွေကိုပေါင်းဆက်ပြီးတော့အမားတို့ကလုံးလို့ဖြစ်ပါတယ်မြမယဉ်ကျေးမှုနော်ဒီအမားတို့ရဲ့ရှေးထုံးတဲ့အစဉ်လာတွေအမားတို့ရဲ့ယတနာတွေကိုစိတ်နှစ်သက်ပေးတဲ့တူတယောက်စီတိုင်းကိုအမအကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းအမကိုလည်းဖန်တီးခွင့်နေအများကြီးရပါစေလို့လည်းအမဆုတောင်းပါတယ်ညီမလေးစူဆောင်မှုအတွက်ဆိုရင်ကိုဝေယူစူဆောင်မဲ့ရွှေကိုတွက်ချက်နေရတိတ်ကိုအရေးပါတယ်လို့ဝစ်စင်မှုအတွက်ဆိုရင်လည်းပဒိန်ရဲ့လက်ရာဟာလှပတည်တတ်ပြီး unit ဖြစ်ဖို့ကအဓိကကြပါတယ်ဒီကနေ့မှာရွှေချစ်သူတွေနဲ့လက်ဝဲရဲနာချစ်သူတွေအတွက်သနုံးရွှေရဲ့တင်ဆက်မှုဟာတစ်ဖက်တစ်လမ်းကအသုံးဝင်မယ်လို့မျှော်လင့်ရင်တင်ဆက်ပေးလိုက်ရပါတယ်ရှင်